တ်ဆင်းရဲခြင်းကင်းရပါလို့ဤကိုယ်ဆင်းရဲခြင်းကင်းရပါလို့ဤကိုယ်ဝန်ကိုယ်တာကိုယ်ခန္ဓာချမ်းသာစွာမွေးမြူနိုင်ရပါလို့ဤကျွန်ုပ်၏မိဘနှစ်ပါးဆရာသမားအားလုံးညာတကာမိတ်ဆွေအားလုံးတရားကျင့်ပေါ်များအားလုံးဘေးရန်ကင်းကွာချမ်းသာကြပါစေ এখন আছি আমরা মহামান্য সম্রাটစိတ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဝန်ကိုယ်တာကိုယ်ခန္ဓာချမ်းသာစွာမွေးမြူနိုင်ကြပါစေ